多嘞，多嘞，加油的，加油的，快点，要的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 ，啊，我们没完的。完了，不抓一个呢？不要不要了，他妈差点压死抓一个。完了吧？哎，你过来，这个气多米个呢？我压着的。压着的。哎呀呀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 那猪吧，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 那猪我把这个门也不要打，那个也拿来了，喏。你把这三个贼娃给喏，来猪吧，来猪吧，别。快点，快点，哪里？猪，来吧，别。我把这老哥，现在在要的老哥，都来吧，喏。好，好，好，好。好哎这哎这我那边哎哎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 不知道你好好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 好的好的好嘛耶兄弟好嘛没有了都没搞完了都没搞完了没搞完了也是那个好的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 你来吧，哎，好点故事可以呢，就那老孙那，我们这些狗啥样的？啊，就那这边安那俩，伢一个了。出去那俩土瓜，一个肥，一个长那瘦的。长那么胖，我都过了三十多年了。喂，你吃了吗？3吧。3吧。3。那3吧，别，这把往外丢的，没个啦吧？喏。大妹妹。嗯。你咋的？多谢。是谁呀？没有吧？没错的。
်ဖြစ်သွားတယ်ဗျာတော်သေးရဲ့ဗျာအနိုင်တလုံးမိသွားတယ်ဗျာဟိုနေဘရော့ကြီးကတော့ဥပဒေပိုက်ကိုတက်ခွာထားတယ်ဗျာနော်ဟိုးလက်ပါဗျာနေရဲ့အနိုင်ကြီးမဟုတ်ဗျာရှီမိုက်ဖြစ်သွားတယ်โอเคကိုမျိုးကြီးရေကျွန်တော်ပို့တင်ပေးပါမယ်နော်ကိုကြီးလက်ဖိုးပါဗျလက်ဖိုးပါကျွန်တော်နေကြပါလို့အလင်းလေးချော့လိုက်မယ်ဗျာနော်ဟေးကျောင်းသားကျောင်းသူဟိုးကောင်းပါ14ဖြစ်သွားပြီနော်မဆရာကျောင်းသားတော့ကတော့တမဆရာပါ14ဖြစ်သွားပြီဟုတ်ကဲ့ရေတော့ဟောတယ်ဗျာနာတော့အမတမဆက်တင်ရရှိပြီနော်ဘာလို့ရလဲဟောင်းပါတယ်စောစင်ဟိုးဘာမှာဘောဘာမှာရှုံးတယ်ဟေးဟဲ့ကြီးရာကျွန်မတက်ပါစေဟောဟောဝမ်ဖိုးပါဗျအဲပတန်တို့သုံးတဲ့ဥပြောင်းကလေးကတော့တဲဝဲတဲကားကြီးရယ်နော်ဒီဘက်သုံးဒီဘက်သုံးတော့ပတန်လူတွေဖုံးလို့တော့အလင်းတင်ပြပါမယ်နော်ကိုတို့ရေကျွန်တော်အဆင်မပြေတော့ဘူးဗျာနော်တယောက်ကအလင်းတင်လိုက်တယောက်ကအလင်းချော့လိုက်နဲ့ကိုကွင်းနေတာလာကြည့်တာတော့နော်ကိုဒါ39ရှင်ကွင်းမပြေချော့လေးလို့ဗျာဟာကျွန်တော်တို့ဒါ7000 CD မနာလာခဲ့ပါကောနော်ကျွန်တော်တစ်စီကတရားပေးလိုက်မယ်ဗျာအဆီအလင်းတင်တယ်ဆိုကျွန်တော်တင်ပေးရင်ပြေလို့ရပါလားအဲ့ဒါရေးပြီးတော့ဗျာဟုတ်နိုင်ဟာရေးရလဲမဟုတ်ပါဘူးဗျာဟုတ်ကဲ့ကိုကျွန်တော်မတင်မချော့လေးလုပ်ပြီးတာနော်ဒါအဆီပြေဆုံးပဲဗျာသုံးနေရနော်ဟုတ်ကဲ့အဲ့ဒါဘေးကကျွန်တော်တို့ဆော့ချီပဲရဲထားအောင်ပြောနေတာ4 1 1 4 1ပါဗျ4 1 1ဟုတ်ကဲ့ကိုလေးကိုဒါကျွန်တော်မလင်းမမြိုင်းလုပ်ပြရအောင်နော်ဘေးဒီလိုရောက်ကြည့်ပါလေအဆီရကျွန်တော်လည်းခေါင်းနေမှုရသူတို့အကြိုက်လုပ်ပြီးလေကျွန်တော်ဝန်သာချင်းကျွန်တော်ညီကိုတွေ့တယ်ကျွန်တော်အစီအစဉ်လုပ်ပြီးနေတော့ကျွန်တော်မြန်လာကြတော့ကျွန်တော်မြန်လာမှကြတော့ကိုတို့လာခဲ့ကြနော်ဟေးဒီနေဟိုဟိုဝမ်းပါဗျကျွန်တော်အလင်းနဲ့တင်ထားပြီးရနော်ချော့လဲချော့ထားပြီးကျွန်တော်ဒါမတင်မကြိုက်လို့ထားပြီးရဗျကျွန်တော်မေရာကြာကိုတို့လာခဲ့ကြပါနော်ကျွန်တော်ကိုတို့ငပိရင်နဲ့ connection ပြေးမယ်နေစမ်းနေโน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 အနိုးဆိုဆက်ခတ်လို့ပဲဟုတ်ကဲ့ပါကိုကျေးဇူးပါဗျဟုတ်ပါရဲ့1 4 1 4ပါဟုတ်ပါတယ်အမှန်ပါတယ်ဗျာเนาะကျွန်တော်လူကြိုက်နမ်းမလိုက်နိုင်ဘူးဗျာဒါကျွန်တော်နမ်းမဟုတ်ပါဘူးကျွန်တော်ရဲထောက်မှာဟမ်ဟောလေဗျာဟောတောင်းတိုးနေနေเนาะတက်လာနေဗျာเนาะအဲ့မှာကြောက်ပြီเนาะ2 4ဖြစ်သွားပြီဗျာဟုတ်ကဲ့ပါခွေအဆင်ပြေဆိုတော့ကျေးဇူးပါเนาะကိုဟုတ်ပါတယ်ကျွန်တော်လည်းပြောတဲ့အတိုင်းလုပ်တယ်ဗျာเนาะ3 4 3 4ဖြစ်သွားပြီเนาะဟုတ်ပါတယ်ကျွန်တော်ကလေးဘွားတော့ကမူဂျိုចောင်းတက်တော်မှာကျွန်တော်မူဂျိုចောင်းဆရာမစကားသနာကျွန်တော်အဲ့တော့နားထောင်ပေးပြန်เนาะကျွန်တော်ရဲ့ဝါသနာချင်းညီကိုများပြတော့ကျွန်တော်နားထောင်ပေးပါတယ်ဟုတ်တယ်ဟုတ်ပါဘာခုနိုင်ဟုတ်တယ်ကိုကြီးဒါကကျွန်တော်ကဟိုဟာနည်းနည်းလေးနေထိုးတဲ့အခါကျွန်တော်နေထိုးတဲ့အခါကျတော့ဒါအလင်းလေးကျွန်တော်ကားလေးတင်ပြရအောင်မင်းအခုကျွန်တော်နေကြောင်းဝမ်းရှိတယ်ကားလေးဖြုတ်ပြတာဗျအရှင်မြောင်တော့ကျွန်တော်လုပ်ပြတာပါနော်ကိုဘယ်လိုပါမင်းလုပ်ပြတာမင်းဟာဘုရားရှိရင်မဟုတ်ပါဘူးကြာဟုတ်ကဲ့သတ်တော့ကြာဝေဟို3ပါဗျာဘေးကြီး4 3ပါဗျာမိအမလည်းဝေဝါဟုတ်ကဲ့ပါမင်္ဂလာပါနော်ကိုအားလုံးပဲ4 3ပါ3 4ပါဗျာကျွန်တော်တို့လန်တာယာပေးစပစ်ပါဗျာ
ရပါတယ်ဗျာနော်ရတယ်ငွေနဲ့ဖားပဲပြီပါဟိုတပိပါအစင်မီလာလက်ခွဲလိုက်ပါဘတ်လိုက်ဘတ်လိုက်ကိုယ်တော်မင်းတို့ဘတ်ကမကြတော့ရတယ်ကိုယ်တော်ကအာဖို့ပဲလွဲ့ကိုယ်နေပါအာဖို့အဲအခုဘိုင်ဘာတော့ပေါ်နေပေါ့ဟေးကဘလူမိသွားပြီဗျအဲ့ဘိုင်ဘာတို့လားဟောပါရဲ့ကပူတောင်းပါရဲ့ဟောပါရဲ့ဗျဟောတဲ့ကပူရအတွေ့ရလဲဖိုက်ကိုရပြီလားဖိုက်3ဖြစ်သွားဖိုက်3ဖြစ်သွားပြီဗျဥပ္ပံကလေးကတော့နမတ်အတန်းနဲ့ဦးဆောင်နေတွေ့ရပြီနော်ဟုတ်ကဲ့ပါ 1.3 ကမင်္ဂလာပါဗျအားလုံးပဲဒါဝေးပါ3ဖက်ပါဗျဝေးလေးဦးပြန်ရတာတော့မကြာသေးဘူးကျွန်တော်တို့ကလည်းလာလိုက်ပြန်လိုက်ပြန်တာနဲ့တော့လာတော့မရှိဘူးကြာဘူးရှင်းနေကြပါไฟ3ครับไฟ3ครับไฟ3ครับโอเคออมนีนะ1 9ครับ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 
က်ကွင်းကတပွဲစီစဉ်သားပြတာပဲနော်ဟုတ်ပါတယ်ပတန်ပွဲကတပွဲတပွဲတည်းပါနော်ကိုကြီးပတန်ပွဲပတန်နိုင်သွားပါလားပြည့်တော့ကျက်ဆက်လာဒီကုနပွဲဟိုကတော့ရှင်းအောင်အေးလိုရတော့ပိုးလေဟုတ်ကလေးလေးဒီစားပြီးတော့မှာတော့ကျင်းမမူကြည့်တော့ဆယ်ရဘယ်နော်စစ်သရီးပါလားကပ်ပြီးတော့စားတော့ဟဲ့ဟာရှိလို့ပဲဟောပါတယ်ကိုရာဒီဘွယ်ဒီတော့ပတာလို့တဲဝဲတဲတာပဲဗျကျွန်တော်ဘယ်နေ့ဖြစ်မလဲဆိုတော့ပို့တင်ပေးပါမယ်နော်ဟာယူရည်နော်ဟိုးဒိတ်ဟော3 7ပါကောင်းပါ3 7ပါဗျလက်ကခွေးပေးပန်းတွေကိုထုတ်သုံးနေတာဒီစပါအဲ့ဒါများတော့ဒီရပြောတဲ့လေးစစ်3ပါစစ်3ပါကတော့ကောင်းပြီလေတော့အမကောရောင်းစားပေးပါရောင်းတော့မလို့ပြတာကမ္မတောင်းဒီနဲ့ရောင်းပါလေဟုတ်ပါပါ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 ဟ
်
ဟုတ်တယ်ဗျာပဒံတော့မလွယ်ဘူးဆိုပေမဲ့ပဒံတော့တော့အပွဲတော့ဘယ်မှာကြိုက်တယ်ပြောရပါနော်ဟုတ်ပါတယ်အပွဲမှာပဒံတော့ဘရောမျိုးမလွယ်ဘူးကနော်ပဒံပုံပုံတူလေးဆိုတော့ကလေးလေးကကွင်းထဲမှာတိုက်သွားပါတော့ဝမ်ဘတ်ကိုကြီးမင်္ဂလာပါဗျာအားလုံးပဲကွင်းမှာအနာရရှိပြီးအရှုံးတွေကိုပြန်လဲကာမလားဆိုတာတော့ကျွန်တော်တို့စော်ဖြည့်ရအကွင်းမှာလဲစော်ရပါသေးတယ်နော်မိမထားတဲ့သူများကတော့ AC ထိုင်သွားပြီမိမတယောက်ရောက်ပြီးသားကိုယ်တော့မိမ3ယောက်လောက်ရပါသေးတယ်ပြန်ပြီးတော့တတိယတော့ကျတော့ကျတော့တို့ကတော့ကျပါလားဘယ်ကြီးဘယ်ကြီးပါပါပဲဟေးဘုဒီရောဒီလေဒီလေဒီလေဟောပါရှိတယ်ဟုတ်ကဲ့ပါ။ဒီကနေရေရတော့ကောင်းပါလေ။ဘောလုံးပြီးသွားပြီဗျ။ဟိုးစစ်ပါ။ဟိုးစစ်ပါဗျ။ဟန်တာတာတိုင်းပြီ။ဟိုးစစ်ပါ။ကောင်းပါပြီ။ဟဲ့။ကောင်းပါ။ဟဲ့။ကောင်းပါ။စစ်ဖို့ပါ။စစ်ဖို့ပါ။စစ်ဖို့ပါ။ဟုတ်တယ်ဟုတ်တယ်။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 ရာယူပါဟုတ်ပါတယ်ကုလေနော်အလုံးစက်ကိုရှင်ဝင်ရှိနေတော့ရာယူပါတကသားသမားအလုံးအတွက်အဆင်ပြေပါဗျာဒီပွေကနေရကသားသမားတွေရောရန်ကုန်ကသားသမားတွေတော့အဆင်ပြေပါနော်ဒီလိုမှတွေ့ပြီးအမဲတန်းရှိနေဟုတ်စစ်ပါငါကတော့ဖုန်းစစ်ပါပဲဗျာဘာတိအေးဟာဦးပြောင်းကလာကတော့နမတ်သားနဲ့ဦးဆောင်နေရဗျာဒီကဘီယက်ကုန်မကြောက်လောင်ကောင်းနေပါနော်ဘရော့တောင်သွားတာကောင်းပါတော့ကပ်ဘလူးဟုတ်စစ်ဖို့ပါစစ်ဖို့ပါမဟုတ်ဘူးကိုရေနော်လေးလေးမမနေပါကြီးရေနော်အကောင့်နံပါတ်မိုက်ပြောစစ်ဖို့ပါကိုရေအပွိုင်းနာအိုပင်တက်တာပါဗျအတန်လုံးနဲ့ဟုတ်ပါပါနော်ဟောပါရေကပ်ဘလူးဟောပါတာပြီ7 4ဖြစ်တယ်နော်ကပ်ဘလူးမှတ်တာပါ7 4ပါဗျကပ်ဘလူးရဲ့ဆောလောကတော့လုံးပေါက်သွားခဲ့ပြီဗျဟုတ်ပါဘူး။ဟေး။ဟေး။အေးဖိုးဖြစ်သွားပြီ။အေးဖိုးပါနော်။ဖောင်းသွားတာ။ဖိုးပါဗျာ။ကျွန်တော်တို့ရှစ်မှတ်။ဘေးကြောင်းတော့လည်းပြောတာ။ကျွန်တော်ရဲ့ပေါ်ပုတ်ရှင်တော့ကျွန်တော်ကလည်းပဲအမအေးဖိုးဆိုတဲ့အနေနဲ့တော့ရိုင်းရှင်းလိုက်ပါလိမ့်မယ်။ဟုတ်လိုက်ပါ။ဘုနနာ။ကျပ။ဒိုင်းဒိုင်းဒိုင်းဟုတ်တယ်ဗျာ။ဒိုင်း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 ကလာကောင်းလို့ဘာလို့မေးမလားမဟုတ်ဘူးပဲရှင်းဝင်ရဒီကွင်းကတော့ဒီကွင်းမှာမဆုတ်တော့ဘူးကြာနော်ကျွန်တော်တို့သုံးတဲ့ကွင်းကနောက်တစ်ကွင်းပြောင်းမယ်ဗျာပြဲသွားမှလေဒီကွင်းကအဆုတ်တော့ပါတော့ကွင်းတစ်ကိုပြောင်းမှာဖြစ်ပါလားကလာကောင်းတယ်လို့လိုက်သွားလို့လိုက်သွားလိုက်သွားအဲ့ဒီဟုတ်ဟုတ်ဖိနေတော့ဖိရတော့ကလာသမားတွေတောက်ပါပါဟေးဖိနေဖိနေဗျာသိပ်ဖို့ပါကပ်ဘလူးကိုစားတဲ့ပါဟုတ်တယ်မရရေးတော့ပတ်ရေးအဲ့ဒါပဲပြောင်းနေရပါဘူး။ဒီနေ့ပေါ်နေပါဟော။9 4 9 4ပြပါပြ။ပြောင်းကလာကတော့အမတ်တွေတောက်ချောက်ကိုတက်နေတာနော်။ဟုတ်တယ်ရေးကြည့်လာရင်တင်းတင်းခတ်နေတာ။ဟာဒီပါ။မင်းကရှောင်းနေရှောင်းနေတယ်။ဒီကလည်းအေးမျိုးကကြည့်လာကြ။ဒါလည်းအေးလေး။အေး။ဟုတ်တယ်ကြောက်ရဲလား။ဟော။ဟုတ်ပါဘူး။ဟုတ်တယ်ပါ။ဟုတ်ပါဘူး။ဟုတ်ပါဘူး။ဟုတ်တယ်။ဘုကပြောလိမ့်မယ်။ဒီလိုအာဘုကပြောလိမ့်မယ်။ဟုတ်တယ်မှာ။အေး။ဟုတ်တယ်ဟုတ်ကဲ့ပါကိုထုံးလေးရေပေါ့ပါလေဟုတ်တယ်နော် project အလုပ်ကိုချောင်းပါနေတယ်ဟုတ်ကဲ့လူနဲ့တော်တင်တို့ရဲ့ timing ကလည်းခေကြီးကတော့ project နောက်ဘောတော့မလွယ်ဘူးဖြစ်နေတယ်ဟုတ်ကဲ့နာမည်ရောက်ရိုက်တယ်မဆက်ပြီးတော့မှမကြည့်ရဟုတ်ကဲ့လည်းတော့မလက်တဲ့ကြည့်ရကြည့်ရဟာမေရောညာရေဟောကောင်းတယ်မိမလေးကအာ project တော့လေကောင်းပါရဲ့နော်မိမလေး10ကျင်းနေကြောက်เสียရအောင်ကောင်းလို့နော်ဖုန်းနိုင်ပါဗျဟုတ်ပါတယ်မိမလေးကဝင်နေပြီးတော့10ကျင်းနေ10ကျင်းနေနော်ဆက်ပြီးတောင်းတယ်ရွေးလေးကြာ10ကျင်းနေအဲ့လိုစီရရောက်ပါမယ်ဆက်လို့ဟောကြတယ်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 ဟောကြโฟ9ပါဗျဘာလာโฟ9ပါဗျโฟ9ပါတွေ့ရမယ်เนาะโฟ9ပါဟုတ်ပါလားโฟ9ပါဗျเนาะเอ้ยဟုတ်ပါတယ်ပတ်တန်တို့3နဲ့တော်စင်တို့ဒီ3ကထပ်ဖြစ်มาဗျเนาะအဖိုင်နဲ့ open
ไปจับมาเลยเฮ้ยโอ้ก้าวมาแล้วเนาะไปจับมาไปเล็บไปได้เนาะไปจับมาเลยเฮ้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 
ये राव निमा लाओ मा अपने बजान ची लो जा बा रे चलो शा हो बा रे ओ से ले बा बा रे नो लाइन मो लाइन बेई ये साबे गा रो सी बो रो चा दवा गई बा नो अलो मे सा गा रो से ले बा से ले बा ဟုတ်တယ်ကိုကြိုကြိုရေနော်အနေရတကယ်ကိုဟိုဘက်ကကောင်းရောက်လာတကယ်ကိုကောင်းနေရဗျာဟဲ့ဟာဆက်တော့ရတယ်လို့ရအမီးပါလေဗျာဟာမတော်ခဲ့ဘူးဗျာနော်ဖယ်ချင်းမီးပြီမယ်လဲចောင်းသားဘလူးလို့စပစ်ပါလက်စစ်ပါဗျာចောင်းသားနဲ့ဘယ်ကြီးရောငါနဲ့မျိုးရောမကမရဘောတော့ဆုံးဆုံးသွားပြီဗျာဘယ်ကဘယ်ကမလဲเดี๋ยวเราก็ต้องจะกูยังออกมาอะคือเราเยลโมโดก็ป่ายมวยส่อพี่แล้วเอามาทายได้อ่ะครับเปียเลยอ่ะลัสสิบางาจังเยลโมก็เลยอลุจิเลยลูกอะกูที่ขอซ้อมมาล่ะเอาเลยนะสิบาเล่มมาเลยเล่มมาเล่มสิบขึ้นตัวอีกอ่ะโรกิเนี่ยอลุจิครับเล่มสิบาตื่นสลองต่อมาเฮ้ยเดี๋ยวเตยกับเนี่ยอ๋ออย่าตีล่ะสุดบ่าเปียวอ่ะละมาเฮ้ยใส่11บาเต็ง11บาโอเคบาเจซุบาเปียเนาะ11บาเปียเนาะเบยี้ก็ซัดไปบาเนี่ยบ่ได้จ้าวเนาะเนี่ยบ่ได้จ้าวเนาะ11 10บา11 10บาเปียหอบบาเนี่ยมามาเลยเนาะดีเว้ยมาก็ปะตันโน่11เว้ยมาไหนนะเลยเปียเนาะพี่เกดเปวยเนี่ยจองอ๋อลงมาเลยนะเนาะไปจูบเลยเนาะไปโลนี่ก็တော့โปรตีนกูมาတော့ไปโตได้เลยเปียเนาะ11บาครับ10 11บาเปียเลเวลสบักเลเวลสบักโดเรนอร์ตาปิเนชิเนี่ยเนี่ยบาซุเมตุซาไคนงเวตะลุวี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 
ကေဘီဘီအောင်နဲ့ကိုကကနေတဲ့ကိုနဲ့ကိုနေလင်းကိုအရန်နာဘူးကြရနော်ဘယ်လိုကိုကကိုတက်မရှိတော့ရှိတဲ့လူကြီးအပြည့်ပဲဘယ်လိုလဲဘာလဲပြောနေစမ်းနဘယိုယိုနော်ပါရောပါပြည့်ပေါ့လေ။အာခွာ။လေဗန်စစ်ပါ။ငါဘယ်လိုလုပ်စားကိုယ်ဒီမရှိဘူးလို့ပြောလိုက်ရအောင်လား။ဒီကိမနေဘူးလား။ဒီဘက်ကနေ။960 960 ကြည့်ပါ။ခလောက်လေးဟုတ်လား။960 သိန်းခွင့်လေးလေဗန်စစ်ကိုလုပ်လိုက်မှာ310ခင်းနဲ့။ဟုတ်ပြီ610ခုခံမယ်။300ပေါ့။ခုခံရပြီ။ဘယ်လိုဘာလို့လဲခဲစစ်ဖြစ်သွားပြီနော်ခဲစစ်ပါဗျာစစ်တော့ဝင်နေရဲ့ရှင်းတော့အမှားတစ်စင်းဘူးတော့ပြောပြနေတာတော့တွဲစစ်ပါဗျာတွဲဆုံးရရပြန်တော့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 ပြီးမှပြီးမှမဟုတ်ဘူးပြန်လို့မဟုတ်မပေးနဲ့တခါတည်းနှုတ်တယ်ရရပြီရလို့တစ်သိန်းနဲ့တော့ဝင်းလို့ကဒါရရတောင်းတော့တယ်အော်နော်6000လေအော်နော်လေဒီကို2000ပြီဆွဲပါဗျာကျောင်းသားပါရှိကိုလိုက်ကြည့်တာကောင်းပါတော့6000လို့အသိန်း1000နဲ့4000ရမှာ6000ဘာလဲ6000 4000 6000နဲ့ကျတော့မမှန်အဲ့ကျွန်တော်ကိုကြီးကစားနေတယ်ဒီကောင်ကလည်းမဖြစ်ဘူးလေပတ်တန်ကိုတော်လွတ်ဆုံးကပ်လူဗျာအဲ့ဒါအကျော်ကြီးညမှာတော့ကိုထွန်းလုံကိုရောက်ခသားမှာကြာပါနော်ไอ้นาริมานี่พูดเนี่ยเอาไปอ่ะฉันเอาเทเวด้วยตองมาทุลีเปลี่ยนซินเนี่ยโหลပြောเลยจ้ะงั้นเอาไปยังมาไม่ใช่หรอกตองเปลี่ยนว่าไปเอาไปตองมาทุลีเปลี่ยนซินน่ะล่ะเฮ้ยพี่โหลยังอ่ะยึดดิยูโหลตองว่ายึดแกมาไม่ถูกแล้วเนาะเฮ้ย3000 3000 3000 3000 20บาမကတော့တွဲစစ်ပါပဲဗျဘယ်ရစားပြီးကတော့ဘိုက်ကျော်တယ်တော့ဘယ်မှာငါနှစ်ထောင်ပဲနော်ခဏောင်းနိုင်ရပါတို့ပေးတာနော်နိုင်တော့မှာမို့လို့စစ်တွဲပါတွဲလာစစ်တွဲပါဘယ်ကလာတော့ပြေတော့ပြေအောင်ပါဘယ်ကလာတော့ဟမ် 7 တွဲဖြစ်သွားတယ် 7 တွဲပါတက်လာပြန်ပြီနော် 7 တွဲပါဘာကောင်းနေနိုင်မှာမို့လို့ 7 တွဲပါဟာဘယ်လိုမလားဗျာဟဲ့ဖြစ်တော့ဟဲ့အသိန်းဖြစ်တယ်ကြည့်ရလဲမတွေ့မရဘူးကြက်နေနေသိန်းပဲအသိန်းမတွေ့ရဘူး 7 ပါကောင်းချဘူးတော့ได้วุ้ยจิโนช่วยมีมูโลนะแต่ก็ไม่เนี่ยพวกกองซ้อมๆช่วยนะดิแต่ก็ยาวมากครับมาอแจกลงแล้วเอ้าโหเซตอัพขึ้นไปเนาะโหลยังไม่รู้ว่ามาซื้อไอ้มาเลยโหมาคะเมซาแล้วมาก็ยาวไปเนาะโหแล้วมาอแจกก็โหเซเว่นขึ้นไปมั้ยเนาะอ๋องั้นดิเนาะเนาะเนาะเซเว่นโหดครับเซเว่นโหดป่ะครับโหไม่จริงครับครับครับกูดูอาจารย์เลยว่าอาจารย์ครับกูดูโหลกูลงโหลตาไปอยู่ในอันนี้นี่แหละกูลงโหลตะมียกไปแล้วช้ําตามาเลยชินแน่รู้เว้ยเฮ้ยโหดขึ้นไปแล้วกูดูอาจารย์เลยครับเฮ้ยโดนแตกละเอ้ยโหดครับพอแล้วตรุตรุตะมียกไปแล้วช้ําตามามาช่วยนี่อยู่ดูกูลงว่าเบยย้อนอย่างนั้นสุดกูคนนี้ลงอ่ะยังตลอด50เลยนายโหผิดซะอีกนายโหป่ะเนาะเออย้ายงานใส่ละผิดป่ะเด้นายโหป่ะเด้โหมาฉิเดียวกูเนาะเออไล่นายอ่ะแม่โหดอกชอบกูไล่ไล่ผิดป่ะเด้โหป่ะโหป่ะเลยเล็บมันตะหาก้องนี่แหละเนาะตัวนี้อ่ะสั้นนี่อม้าบอดี้กูมันไม่คุยกันเนาะอม้าก็เลยกูทุ้ยกูว่าโอเคป่ะถ้าก็สอ3ยอดเนี่ยเราก็ทุลุงมาแล้วเนาะไม่ไม่พูดขึ้นได้ป่ะจริงจ้ะโอ้อะไรอ๋อเดี๋ยวได้กินเนี่ยโอเคป่ะชื่อไหนนี่ก็คือกองเนี่ยก็คือกองเล่มมาဟုတ်နိုင်ပါဟုတ်နိုင်ပါဗျာနိုင်ပါဒီလိုဒီနေ့သူတို့ရှောင်းကျွေးတော့ပြန်ဆက်နိုင်ဖို့တော့နိုင်ဟုတ်ပါတို့ရုံးကြပြီးကစားနေတော့တွေ့ရတယ်ဗျာနော်ဟုတ်ကဲ့ပါအားပေးပါကြည့်ကြည့်ရအောင်နော်
ပြီးသွားတယ်ဗျာနော်ပြောကစ်သလုံးပြီးသွားပြီနော် why hope ဖြစ်သွားပြီဗျာတော်စင်ကောင်းပါရဲ့ဒီတော့point 9 ဖြစ်ပါ point 9 point 9ဒီတိုင်းပါเนาะ stopping อ่ะ stopping อ่ะတလုံးမိသွားပြီဗျ point 9ပါပြီးဆုံးသွားခဲ့ပြီဗျာเนาะအားလုံးပဲကပ္ပူးပေါ်နေမိမာတို့အနိုင်ရရှိသွားပြီဒီကပ္ပူးနေမာလေးတို့ကတော့15မှတ်ဒေအကြောင်းတော့ဒေအကြောင်းတော့ပြန်မှတ်နေလိုက်တယ်เนาะပြောင်းကလေးကတော့အနိုင်ရရှိသွားဖြစ်ပါတယ်ဗျာเนาะနောက်တဲ့ဆက်ပွဲကောင်းတွေရှိရင်ထပ်လွှင့်ပေးမယ်เนาะအားလုံးပဲကျေးဇူးများကြီးတင်ပါတယ်